အလုံးမင်းမင်္ဂလာပါအခုပြပေးမှာကြတော့နိုဘရာနောက်ွယ်ပတံကိုပြပေးပါမယ်အဲ့တော့ဒိုရီစာဆွဲမယ်ဆိုရင်နောက်ချမ်းနေစာပြီးတော့ဆွဲပေးပါမယ်အဲ့တော့ဒိုရီစာဆွဲမယ်ဆိုရင်ကုမခါကိုစာဆွဲပေးမယ်ကုမခါကိုစချလမအစာသွင်းပေးထားမယ်ပခုံးမြင့်ကိုခွန်နလမအစာသွင်းပေးမယ်အောက်ကိုတုံညာတတမ6နေပေမတီအပေါ်ကိုတုံလမအောက်ကိုတေတတမ၄အထဲကို2တတမ၄တုံလမနဲ့6စိမ့်နဲ့ကိုဆက်မယ်ကုမခါကိုတ
ပခုံးချောင်းစိတ်ကနေပြီးတော့မှဈာန်မြင်ဆွဲပေးထားမယ်ဈာန်ကိုသုံးပုံအညီများပုံပေးမယ်အောက်ဆုံးဘက်ကနေပြီးတော့ရှင်မြင်ဆွဲမယ်ဒုတိယဘက်ကနေနောက်ရင်ကျင်းမြင်ဆွဲမယ်ပခုံးချောင်းစိတ်ကနေမြတ်တဲတဲထားမယ်နောက်ရင်ကျင်းနေရှင်မြင်တဲ့ကိုပေးကွင်းနဲ့ဆက်ပေးထားမယ်ပြီးရင်ခါနေရာကနေပြီးတော့မှခါဖြေကိုလမအစာသွင်းမယ်ရှင်တဲ့ခါနေကိုဆက်မယ်ရှင်ကွာကိုရှင်မြင်မှာမှန်မယ်အော
ဟုတ်ပြီနော်အဲ့တော့နားချမ်းရပြီဆိုရှင်နားချမ်းနဲ့ပုံစံတူတစ်ခုကိုသွားပေးထားမယ်အဲ့တော့ရှေ့ကျန်သွားတဲ့ခါကျရင်ခေါင်းကြောင်ပတ်တန်နဲ့ဆွဲပေးပါမယ်ပြီးပြီဆိုရှင်ဒီမှာဒါပုံမှန်နားချမ်းရမယ်နော်ပုံမှန်နားချမ်းပြီးတော့မှရှေ့ကျန်ပြောင်းမယ်ဆိုရင်ပခွန်းနေမှာ၄စိတ်စင်ပေးမယ်ရှင်ရင်ကျဲကို၄စိတ်ဝင်ပေးထားမယ်ပြီးရင်ရှေ့ကျန်ချမ်းကိုဝိုက်ပေးမယ်ရှင်ကွ
ဆိုရင်ဒီမှာဘာလို့မလဲဆိုတော့ရှင်ရင်ကျင်းနဲ့ရှင်ရင်းရဲ့တဝက်အဲ့တဝက်နဲ့တရရှင်ကျင်းရင်းနဲ့ကိုဘာလို့မလဲဆိုတော့ပေကွင်းနဲ့လာပြီးတော့ဝိုက်ပေးထားမယ်เนาะ ပေကွင်းနဲ့ဝိုက်ပြီးဆိုရင်တောက်ထိတ်ကနေမှမြေဖြောင်းတဲတဲလေးဆွဲပေးထားမယ်ဒါဆိုရင်ဒီထိကအပိုင်း1အပိုင်း2ဟုတ်ပါနော်အဲ့ဆိုရင်သူကညှက်ချမယ်ဆိုရင်ဒီမှာပုံမှန်ခါမြင်ညှက်ချမယ်ဘေးချုပ်စာအဲ့ဒါရောမလို့ရှေ့ကျန်းကိုနောက်ထပ်တရွက်နဲ့ထပ်ပြီးတော့ညှက်ချလိုက်မယ်နှစ်ရွက်ညှက်ချမယ်နော် ပါလို့ဆိုခေါက်ကြောင်တစ်ခုပြန်တစ်ခုပါလို့ရှေ့ကျန်းခေါက်ကြောင်လို့ပါမလို့နော်အဲဆိုရင်အမလို့ဒီမှာပုံစံတူတစ်ခုလာမယ်ပြီးတော့မှရှေ့ကျန်းရဲ့ဂျိုင်းမလို့ပါပခုံးမြင်းကိုညှက်ချမယ်ရှေ့ကျန်းရဲ့လဲပင်ပေါက်ကိုညှက်ချမယ်အဲ့ဒါပြီးပြီဆိုလို့ရှိရင်ဒီမှာပြန်ပြီးတော့ထောက်တီကိုလှိမ့်ပေးထားမယ်ခါမြင်းဒါညှက်ထားလိုက်ဟာပြီးနူတော့ပြီးဒီမှာဂျိုင်းတော့ဟုတ်ပြီနော် อ่ะสุบีบีโซยมาแล้วอ่ะที่ป้ายโหเผยทุไล่แกเผยทุไล่ဒီမှာတစ်ပိုင်းထွက်လာလားအဲ့ဒါကအတွင်းချန်သွားမှာเนาะကေတာဆိုရင်ဒီမှာကအပိုင်း1ပြီးပြီဆိုတော့မှာဒီမှာဂျိုင်းတောင်းနဲ့နူတောင်းနဲ့ကိုတိနေကပ်ပေးမယ်ဟာဗျာနော်အဲ့တော့ဒီမှာလာမယ်ဒီမှာနူတောင်းဒါနူတောင်းတိနေကပ်မယ် ပြီးဂျိုင်းတောက်တိနေကပ်မယ်ကေတာဆိုရင်ဒီထိကအပိုင်းနှစ်ပိုင်းထွက်မယ်ဒါဒီအပိုင်းနှစ်ဒါဒီအပိုင်းတစ်เนาะအပိုင်းတစ်အပိုင်းနှစ်အပိုင်းတစ်နှစ်ပြီးပြီဆိုလို့ရှင်သူကပါလာမယ်ဆိုအပိုင်း3အဲ့တော့အပိုင်း3ခုသွားမယ်ဆိုရင်လေဒီတောက်တွေကိုအရင်စပြီးတော့ဖြောက်ပေးမယ်ခါတောက်ကိုဖြောက်ချမယ်ပြီးနိုးတောက်ဒီနောက်တစ်ခုကကြတော့ဂျိုင်းတောက်ဟုတ်ပြီနော် အဲ့တော့ဒီမှာနိုးတောက်ကိုတိနေကပ်ပေးထားမယ်သူကခေါက်ကြောင်ဖြစ်တဲ့အတွက်ဖေးညာလာပေးထားမယ်နော်ပြီးပြီဆိုရင်ဒီမှာဒီနှစ်ခုဖြည့်ပြီးတော့ဒီကြားထဲကိုလာပြီးတော့ထည့်ပေးထားမယ်အဲ့ဆိုရင်တစ်ချမ်းပြီးသားပြီတစ်ချမ်းပြီးနောက်တစ်ချမ်းလည်းအလိုမျိုးပဲတိနေကပ်ပေးမယ်မှတစ်ချမ်းလာမယ်မှတစ်ချမ်းဟုတ်ပြီနော်အပြီးပြီဆိုမှပတံကိုဖြန်ချကေတမတမဖြန်လိုက်ပြီနော် ပြန်ပြီးပြီဆိုတော့မှမတို့ဒီမှာလဲပင်ပါလဲပင်ပါဒီမှာဘလိုလာဆက်မလဲဆိုတော့ဒီမှာပခုံးမြင်းနဲ့ရှင်ကျင်ကြီးရဲ့တဝက်ဟုတ်ပြီနော်အဲ့တဝက်ကနေပြီးတော့မှဒီမှာရှင်ထိတ်ကနေပြီးမှသုံးလမအဲ့ဒါကိုဒီမှာဒီလိုမျိုးပြပြလေးလာပြီးတော့ဝိုင်းမယ်နောက်ဒီမှာဝိုင်းချမယ်ဝိုင်းချပြီးပြီဆိုတော့မှဒီမှာရှင်အဝင်းရနေမှာနော်ဒါဆိုသုံးဒီရင်ထိတ်ကနေမှအောက်ကိုသုံးလမစင်းဒီမှာရှင်အ
เอาบ่นะเผ็ดชะปิ๊บิซอดิมาบ่าลงละดิอ่องเนี่ยลาปิ๊ดซะไลดอกอวัยจีเนาะอ่าลาซ่ําเมซะปิ๊บิซอมาตุยเยดิอันนี้ด้วยมาเผ็ดชะเดเนี่ยนี่มาเดตองปิ๊ดเมคานะเดตองปิ๊ดเมปิ๊บิซอมาดิใบเกตะพันเนาะเอาละมาดิโลမျိုးชูชะไลเมมาดิโลမျိုးมาปิ๊ดเมเนาะอ่าปิ๊บิซอชินทาเดกงโลมาลัวดิไถมาอตนนี้ดิตองทาละ เนาะถ้าซินดิมาดิบักกะอปายตรงโหลมาลัวดิไถมาอตนนี้ดิตองทาละหาบ่เนาะอปายตรงดิมาวุบเปียวมาดิเนียริยะอมาโลชินออกมาบ่เปียวมาสิถ้าชินออกวนมะล่ะอันเนียรีดิมาอตนนี้ดิโหมาโลตั้วไปทามานะเซนะเซเนาะกูโลจินะนี้ดิบ่อตนนี้ดิอะโลชินออกวนนี้มาอตนนี้ดิဖြစ်วามาดิมาดิโลอตนนี้ดิตั้วไปมากูน่ะมาโลเผ่นไล่เดหาลีดิอ่ะตะแก่ๆชุไลดิโลอตนဖြစ်ตามะเอ้อล่ะเพิ่นมาเลยซอดิอปายติเน่เน่เน่ชุบปี้เดอปอมาชินออกปี้มาอตนนี้ล
မယ်ဒါနေပဲเนาะဒါဆိုရှီချန်ကတကယ်လက်တွေ့လို့တဲ့ရှီချန်ကဒီ၃မိုင်းရှင်ရပါပြီအဲ့တော့အခုဆက်ကြတဲ့အင်ဂျီပုံကဒီပုံစံလေးပါ